ChatGPT ရဲ့တရားဝင် app ကို iOS မှာမိတ်ဆက်ခဲ့တဲ့ OpenAI ဒီကနေ့မှာတော့နိုင်ငံတကာနည်းပညာသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ဒါကတော့ ChatGPT ရဲ့တရားဝင် app ကို iOS မှာမိတ်ဆက်ခဲ့တဲ့ OpenAI ဆိုတဲ့သတင်းပဲဖြစ်ပါတယ်။ OpenAI ဟာသူရဲ့အလွန်ရေးပန်းစားနေတဲ့ AI chatbot ရဲ့ version 2များမြင့်တက်လာချိန်မှာ iPhone သုံးသူများအတွက် ChatGPT app ကိုလွှင့်တင်ခဲ့ပါတယ်။အခမဲ့ app ဟာ App Store မှာပေါ်ထွက်လာတဲ့ပထမဆုံးတရားဝင် OpenAI ထုတ်ကုန်ဖြစ်ပေမဲ့သုံးစွဲသူများကိုလှည့်ဖြာရန်သို့မဟုတ်လိမ်လည်လှည့်ဖြာရန်ကြိုးပမ်းနေသည့်အထူးရောင်ပါရှင်ဒါဇင်များစွာဟာ App Store, Play Store တွေမှာရှိနေပါသေးတယ်။ ChatGPT app အသစ်ကို US မှာချက်ချင်းရရှိနိုင်ပြီးလာမည့်ရက်သက်သက်များတွင်အခြားနိုင်ငံများသို့ဖြန့်ကျက်သွားမည်ဖြစ်ကြောင်း OpenAI မှပြောကြားခဲ့ပြီး ChatGPT app Android version ကိုလည်းတည်ဆောက်နေဆဲဖြစ်တယ်လို့သိရပါတယ်။ iOS အတွက် ChatGPT app ဖြင့်ကျွန်ုပ်တို့ဟာခင်မီသောသူတေသနာပြုမှုများကိုပုံမလှက်လန်းမိလာစေရန်စဉ်ဆက်မပြတ်လှုံ့ဆော်နေချိန်တွင်လူအများကိုခွာဖြစ်စေသောအသုံးဝင်သောကိရိယာများဖြစ်သို့ပြောင်းလဲခြင်းဖြင့်ကျွန်ုပ်တို့၏ပန်နိုင်စီသို့နောက်ထပ်ခြေလှမ်းတစ်လမ်းကိုလှမ်းနေပါပြီဟု OpenAI မှာ app အသစ်နှင့်ပတ်သက်၍အသေးစိတ်ဖော်ပြလာခဲ့ပါသည်မင်း app ကိုဘလို့သုံးရလဲဆိုတာကိုသိဖို့ငါတို့ဆရာထက်သန်ပါတယ်အသုံးပြုသူများ၏အကြံပြုချက်များကိုစုဆောင်းခြင်းဖြင့် ChatGPT အတွက်စဉ်ဆက်မပြတ်ဆွမ်းဆောင်ချက်နှင့်ဘေးကင်းရေးမြင့်တင်မှုများပြုလုပ်ရန်ကတိပြုပါတယ်လို့ထုတ်ပြန်ချက်မှာပါဝင်ခဲ့ပါတယ် app ကို download လုပ်သောအသုံးပြုသူများဟာ website မှာ၎င်းတို့ရဲ့ ChatGPT အကောင့်မှတ်တမ်းကိုဝင်ရောက်ကြည့်ရှုနိုင်မည်ဖြစ်ပြီး OpenAI ရဲ့ Open Source Speech Recognition System Wise ပါသို့ဝင်ရောက်နိုင်မှာဖြစ်တယ်၎င်းဒီလူများအားငြိမ်းတုကရိယာကိုပထမဆုံးချိန်စကားပြောနိုင်စေမည်ဖြစ်ပါတယ်။အခမဲ့အသုံးပြုသူများနေနိုင်ရှင်မှာကအခကြေးငွေဖြင့် ChatGPT Plus ကိုစီးရင်သွင်းသူများသည့်ပုံမို့ဆင်မြင်သော GPT-4 ကရိယာကိုအချိန်ပုံမို့မြန်ဆန်သောတုံ့ပြန်မှုများကိုလည်းရရှိမှာဖြစ်ပါတယ်။ပြီးခဲ့သည့်လတွင်သူတေသီများသည့် macOS App Store တွင်ထိတ်လန့်ဖွယ်ရာလိမ်လည်ဖြာသည့် app များစွာကိုတွေ့ရှိခဲ့ပြီးGoogle Play Store တရားဝင်မဟုတ်သော ChatGPT app များဖြင့်ပြည့်နေဆဲဖြစ်ကြောင်းသူတေသီများကသတိပြုမိခဲ့ပါတယ်။ဒီ app အများစုဟာသူတို့ရဲ့ဂတိတွေကိုမဖြည့်ဆည်းပေးနိုင်တဲ့ဈေးပေါ်တဲ့အတူရောင်တွေဒါမှမဟုတ်လုံးလုံးလျားလိမ့်လဲဖြာမှုတွေမှလွယ်လို့ဘာမှမဖြစ်ပါဘူး။ကိုရီကိုတာသူတေသီ Alex Cleaver က April လတွင်ထုတ်ဝေသောအစည်းအဝေးခန်းစာတွင်ရေးသားဖော်ပြခဲ့ပါတယ်။ဤလိမ့်လဲဖြာမှုသည်သုံးဆွဲသူများကိုလှည့်စားရုံသာမကတရားဝင် developer များ၏ဂုဏ်သိက္ခာကိုထိခိုက်စေပြီး macOS platform ရှိ app ကေဟာစနစ်ကြီးထွားမှုကိုဟန်တာစေပါသည် OpenAI သည်လမ်းကြောင်းတင်နှင့်ပတ်သက်၍နေနေရန်ကြိုးပမ်းမှုတွင် GPT အတူကမိုဘိုင်းခွင့်ကိုရှောက်ထားခဲ့သောလဲ US မိုဘိုင်းခွင့်နှင့်ကုန်မတ်တစယုံသည်အဆိုပါတောင်းဆိုမှုကိုအတည်ပြုပေးနိုင်ရန်ပြီးခဲ့သည့်လကညှင်းဆိုခဲ့ကြောင်းသိရှိရပါသည် OpenAI ရဲ့ထိပ်ပိုင်းရရှိများသည်လည်းနိုင်ငံဆိုရာ၏ AI ရဲ့အနေနဲ့ပတ်သက်ပြီးသတိပေးရန်စောင့်ကြည့်ခဲ့ရမှုများကိုကြုံတွေ့နေရပါတယ်ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးမှုကတော့ဒီလောက်ပါပဲနောက်ဆုံးရနည်းပညာသတင်းတွေနိုင်ငံတကာသတင်းတွေဘုသူတရားဖွယ်ရအကြောင်းအရာတွေနဲ့နောက်ဗီဒီယိုတွေမှာထပ်ဆောင်ကြတာပေါ့ရှင်အားလုံးပဲကျေးဇူးတင်ပါတယ်